တင်ရဲ့ဒီနော်အလုံးမဲ့မင်္ဂလာပါ Animass Anime ကနေကြံစုလိုက်ပါရတယ်။ဒီနေ့နဲ့ဆက်ပြီးမဲ့ Anime ကတော့ Solo Leveling ရဲ့ Episode 7ပဲဖြစ်ပါတယ်။ Hunter ဌာနချုပ်မှာတော့ Dia ကိုကြည်ပါအောင် Sirac ကုတဲ့ကထွက်လာတဲ့သူတွေကဒီနဲ့ Iran တွေပါထွက်ပြေးလာတာနေမှာပေါ့။ Boss ကိုတတ်ပြီးထွက်လာတာပါ။ The Red Hunter ရဲ့လက်နက်တွေကအ යන් စီကြီးပြီးကောင်းရုံနေလိုပါ။မသင်္ကာရင်ထပ်ဆုံဆန်းလိုက်လေ။နောက်ထပ်လွတ်လာတဲ့ Iran ကဟိုတောက်ကလွတ်လာတဲ့စောင့်ခြင်းမှုဖြစ်နေလိုပါ။နောက်ပြီးတေးသွားတဲ့တယောက်ကဟွန်တုံဆက်ပါ။ဒုံစုရအခုဆိုတော့အအောင်နောက်ပြီးဂျင်ဝူနဲ့အိမ်မြန်ရောက်တော့သူညမအတွက်ကြက်ကြော်တွေဝယ်လာလို့ဆွဲလိုက်ကြကား တံရမရခဲတော့ဆူရခဲတယ်မလားဂျင်ဝူလဲကုထဲမှာကွမ်တို့ဘက်ကိုဖြုတ်လိုက်တော့ကိုပြန်တွင်းနေမိပြီငါမတွေ့ဝေခဲဘူးအရှင်ကငါဆိုရင်ပြေးမှာ level တက်လာလို့တတိဒီပါတိုးလာတာလားဒါပေမဲ့သရုံးတွေကလူသားတွေအကိုကြီးနေမကောင်းဘူးလားကောင်းပါတယ်အခုကမိသားစုနဲ့တာမမို့အတွက်ပဲသိလုံးဖြစ်တော့ဘူး BIA cut light တာ system က BI effect ကိုဖယ်ရှားပစ်လိုက်တယ်သူလက် BIA တွေကိုယူပြီးအခန်းထဲကိုလှည့်သွားတယ်အခန်းထဲမှာ BIA ထိုင်ကင်နေပြီး system က BIA ရဲ့တပ်ရမှုတွေကိုဖြတ်လိုက်တာပဲစက်မှရေးနေအသက်ရှိခြင်းနဲ့ခန္ဓာကိုယ်ထဲမှာရှိတဲ့စိတ်တွေကိုဖြီးပေးနေတာပဲဒါက အချင်းကိုလည်းဝင်းတုံးကရခဲ့တာပဲအဲ့တုံးကဆုံချုံသွဲတဲ့ခြေလက်တွေပြန်ပေါက်လာတာကတီဟာကြောင့်လားဒါမှမဟုတ်ဒါတွေဂျန်နေသေးတာပဲဂျင်ဝူအိပ်ပြောက်တော်တူညီမကဂျင်ဟူစီကနေဖုန်းလာကြအောင်ပြောရင်းနဲ့ဘီယာရီကိုချစ်တောက်ဖို့သတိပေးလိုက်တယ်။အဲ့နောက်မှာတော့ကဖေးဆိုင်မှာတွေ့ကြပြီးဂျင်ဟူကသူ့နဲ့တူတူအလုပ်လုပ်ဖို့ပြောတော့ထပ်ပြန့်ဖို့လုပ်နေလို့ပြောတာကခဏနားထောင်မိဖို့တောက်မှန်လိုက်တယ်။ကျွန်တော်က Guild Master License ကိုရချင်တယ်အလုပ်လုပ်ဖို့ဆိုရင်အနည်းဆုံးအချိန်၃၀လောက်ဂူအောင်ပူရဟန်တာဖြစ်မှရမှာအခုမှတစ်ခါပဲဝင်ဘူးသေးတယ်အဖြစ်ကုမ္ပဏီကိုစက်ခံမှုလေးလာထားပါဗျာ guildmaster ဖြစ်ဖို့က company အတွက်ပါအတ္တဆိုရင် meme ဖေကထောင်းလိုက်တာပေါ့ဟုတ်ပါရယ်구ထဲမှာက샤바크리스တယ်အများကြီးရှိတယ်မွစားတွေရဲ့အလောင်းနဲ့လက်နက်တွေကိုထုတ်ကြရတယ်ကြောရရင်구래က하리ကငွေဖြစ်လာနိုင်네အဲ့တော့구바이ဟန်တာတွေနဲ့구래ကပစ္စည်းတွေကိုယူမယ်ပေါ့ဟုတ်တယ်အဖေက guildmaster ကို asran hunter ကိုခန့်တာပြီးဒုတိယကိုတော့ကျွန်တော်ကိုကိုခန့်ထားခြင်းနဲ့ guild ကိုလုပ်ငန်းတစ်ခုအနေနဲ့လုံးမှာပါ asran hunter တွေကတနိုင်ငံလုံးမှာခဏယောက်ပဲရှိတာနော်အဲ့ထက်ကတယောက်ကပြင်ဆင်ယူသွားပြီးတခြားကခေါ်မယ်ဆိုရင်တော့မလွတ်တာကောင်း네 တနော့အခုက guild master မဖြစ်လာနိုင်ဘူးအဲ့တော့မင်းကအတွေ့အကြုံယူပြီး guild master ဖြစ်အောင်လုပ်မယ်ပေါ့ဂျင်ဝူလည်းအစွမ်းနဲ့ရှူပြီးတော့မရှင်နေလုနေတာဆိုတော့အတိလိုမှာပဲ coreana တိတ်မကွာတဲ့ hunter တွေကိုခေါ်ပြီးမရှင်လုပ်တာကပို့ဆင်ပြနေနိုင်တယ်ဂျင်ဝူကအနည်းဆုံး b rank တော့ရှိမယ်ဒါက guild یون ကန်လုပ်မယ်အဆောက်အုံလို့အခုဆိုရင်တန်း300လောက်တန်ပါတယ်ဂျင်ဝူအတွက်ပါ siren mission 14ခုအတွက်ပဲတန်း300တောင်အရှင်တော့ငါဆိုရင်တော့ချက်ချင်းလက်ခံလိုက်မှာငါကိုတိုင်း level တင်နိုင်နေပြီဆိုတော့ aspirant ထက်တောင်ပိုမြင့်လာနိုင်တယ်အဲ့ကျရင်တန်း300ကဘာမှမဟုတ်တော့ဘူး နောက်ပြီးငါအချောင်းကိုတိချာမသိသေးတဲ့လူနဲ့လေအဖက်မဖွဲချင်ဘူး sorry ပါခဏလေးအလုတ်ကိုလက်ခံရင်ဂျင်ဝူချောင်းကိုရှိုးထားပေးပါမယ်ဂျင်ဝူလဲထသွားခဲ့တယ်တဖက်မှာတော့ဒုံစုလေငါ့ကိုတတ်ခံလိုက်ရပြီလူတက်ရင်ဘာဖြစ်မလဲဟန်တာရဲ့ပြစ်မှုကိုတမ်းပြထွက်တဲ့နိုင်ငံမှာဆိုရင်တော့အပြစ်ဒဏ်ကြာခံရမှာဆိုပေမဲ့ဥရေမရှိတဲ့နိုင်ငံမှာဆိုရင်တော့ကိုယ့်နိုင်ငံကိုပြန်လွဲခံရပြီးအရင်းယူခံရမှာပါအစိုးရအပေါ်မှာမူတည်တာပေါ့ငါ့အချင်းကိုညှိပြီးအခုတော့အလုတ်ချင်းနေပြနေပါတယ်အဲ့ဒါဆိုရင်ခဏနေအတွက်အချင်းကိုရှင်းထားပေးပါဒီ red hunter ဂျင်ဟူ era hunter ဂျင်ဝူအဲ့အချင်းထိမင်းတို့တတ်ရှင်းနေအောင်နော် မနေတဲ့တာချင်းဝလိုမောင်နမလေးလည်းအပြေးလေးစနေကြကဂျင်ဝကတော့လုံရမာတွေပြီးသွားတာတော့မှအပေါထထောက်လိုက်ပြီးသူ့ရတော့ကန်ကောက်တဲ့ box ကိုွှေးလိုက်တယ်။အဲ့မှာတော့ချောင်းထက်ရလိုက်ပြီးနဆူရဲတိုင်းရဲ့တော့ပဲ Sranji အဲ့မှာ shock အလုံးကပျောက်တဲ့မော်ဆေးကြီးရှိတယ်။ညာရောက်တော့ဂျင်ဝလည်းအသက်ကဲမော်ဆေးကြီးသားဂျော့ကအကောင်လုံးကိုပျောက်ကင်းရင်သူ့အမိတွေခုတော့ပြမှုတွင်းနေခဲ့တယ်။အဲ့နောက်မှာတော့ဂျင်ဝလည်းခဲကိုဖွင့်လိုက်ပြီးတကားပေါ်လာတော့အထဲကဝင်သွားခဲ့တယ်။အဲ့မှာမီးလောက်နေတဲ့မြို့ကိုတွေ့လိုက်ရပြီးအစင်မပြေးရင်ဒီကြော်တော့နေအပြင်ကိုထွက်ရမယ်။အဲ့မှာ Monsterji ထွက်လာတော့ဒိုင်းရဲ့အစွမ်းကိုမြှင့်လိုက်ပြီးပြေးကျုံနေ။ ပြန်မရှိမှ ठी ပါလားတော့ထအစွမ်းနေတဲ့တခိုင်လိုက်ပေးမဲ့မ ठी ရောက်ပဲဖြစ်သွားကဒါနဲ့ပြေးထိုးတယ်ဒါပေမဲ့ဘာမှမဖြစ်လို့ကျွန်းထိုးလိုက်တယ်ဂျင်ဝူလဲအကိုက်ခန့်လိုက်ရပြီးနင်းခန့်လိုက်ရလို့သွေးတွေများကြီးယိုသွာခဲ့တယ်ကောင်သွေးကတော့မပုံမွက်ချန်တော့တယ်ဝန်စတာလဲသွေးရအစွမ်းကို၃မိနစ်စာ၁၀၀အရိုင်ကောင်းတို့မြင့်တင်လိုက်ပြီးရိုက်လိုက်တာကြောင့်တွက်နေသွာခဲ့တယ်ပြန်ကောင်းတဲ့စပယ်ကို၃မိပြန်တိုက်ခိုင်ပေးမဲ့ဘာမှမဖြစ်ပဲနဲ့သူ့ကိုစရိုက်ပြန်ကြွေးတယ် ဂျင်ဝူလည်းသူ့3000ကုန်အောင်မချက်တော့လို့ damage က500ကုန်အောင်ထိတိုးသွားခဲ့တယ်။အမတ်တ <What? S 1> ို <Na. S 1> ့လည် <enth Dare de> te းနေပဲချက်တော့လို့သူ့ဆွမ်းမကုန်ခင်အထိ3မိနစ်ကိုတောင့်ခံမှဖြစ်မယ်။တောက်တုံးကိုတုံးလိုက်ရမလား။မွန်ဆာတောင်300ကုန်အောင်ဖြစ်သွားခဲ့တယ်။ဂျင်ဝူလည်းဖြေးပုန်းလိုက်ရကသူ့ဝယ်ဖြေးလိုက်တယ်။ပြီးတော့အစိဘဝတောက်လိုက်ကပလန်အသံကြောင့်မွန်ဆာလည်းရောက်လာခဲ့တယ်။တုံးမနေပြည့်တဲ့အချိန်မှာတော့မွန်ဆာရဲ့အစွမ်းတွေကုန်သွားပြီ။အဲ့ဒီချိန်ကြမှာဂျင်ဝူလည်းမိမိပြီးပြန်ကျုံးနေ။ အကိုက်မခံရအောင်လို့တားထားပေးမယ်အကိုက်ခံလဲရလို့တူတေးရပဲကျန်တော့တယ်တော့ပြင်ပက်ခြင်ကအရှင်မပေးပဲပြန်တိုင်းနေလို့ monster လေးလှဲထားခဲ့တယ် key nine တို့လို့တံယာရီပြန်ကောင်းသွားပြီပေါက်နဲ့တခြားဆူတွေကိုပါကြာလိုက်တယ်ဟော်စင်းရင်ဖြောင်းနီးကိုပါကြာလိုက်ပြီးလက်ရှိအဆင့်နဲ့ခြေလိုက်ထက်ကိုဝင်ရင်တန်းလက်မှာအဲ့တော့တိတ်မကြခင်မှာပြန်လာခဲ့မယ်တေချပေါက်အဆုံးထိချုပ်ပေးခဲ့ကြာလို့တကယ်ချင်းတို့အလုံးကိုထူပချုပ်တင်ရှိပါတယ်